Okay, ခုကျွန်တော်က text view လို့ရပြီ text view ထဲမှာ set text ဆိုရင်ကျွန်တော်ဘယ်ရရမလဲ text view ရဲ့ set array ရမယ် array ကဘယ်ရရတာလဲကျွန်တော်ရဲ့ hey string array ကနေရတာ string array ကိုတစ်ချက်သွားကြည့်မယ်ဆိုရင်ကျွန်တော်က value တွေက string array ဆိုတော့ရပြီ text ကတော့ကျွန်တော်တို့ကဒါထည့်လို့ရပြီခုကျွန်တော်ဓာတ်ပုံထည့်ဖို့ပဲပြန်လာတက်တယ်ဒီဓာတ်ပုံလိုလေးတယ်တပ်ပုံလိုလေးတဲ့ sorry ဒီမှာတပ်ပုံတပုံတော့လိုလေးတဲ့ image view ဒီအခု test view ပဲအရင်ထည့်လိုက်မယ်ကျွန်တော် test view ထည့်မယ်ဆိုလွယ်လွယ်ပဲဟိုဘက်ကပြလိုက်တယ် tv dxc test .set dxc text ဆိုပြီးတော့ကျွန်တော်ပါပေးလိုက်အောင်နေမယ်လေအဲ့ test view ဖြစ်တဲ့ sorry array ရဲ့ index number ပူယိုအဆိုင်ပြန်လို့ position position ကဘယ်ရရမှာလဲဟိုမှာအလိုလျောက် convert view ကနေပြီးတော့ in position ကိုပေးလိုက်တယ်ပထမတစ်ချိန်ကျရင် position 0ကဟိုဘက်ကို inflate လုပ်နေမယ်ဆိုရင်ဒါပထမတစ်ချိန် position 0ကကျွားမယ်ဒီတိုင်းကျွားမယ်နော်switch ပထမကြိမ် position 0 PN2 position 1အဲ့လိုတော့မှာဆိုတော့ပထမ position အလိုလျောက်ပြောင်းနေမှာအဲ့ position ပြောင်းတော့မှဒီကျွန်တော် array ရယူမယ် array ဒီဘက်ကရမယ်အဲ့ array ဆက်ချက်ကလည်းရမယ်ဆက်ချက်ဆိုတော့တိုင်မလာကြည့်လိုက်ရင် position 1ဆိုတော့ html ကိုရပါမယ် good position 0ဆို html 1ဆိုရင် css 2ဆိုရင် html 5စသဖြင့်ရအောင်ပါနော်အဲ့ဒီ position ဆုံးတဲ့ဒီလူသွားနေတယ်မယ်ကျွန်တော်ပူရမလို့ return လို့ကျွန်တော် convert view ပေးထားလိုက် return convert view ပေးရင်အမှားပြတယ်good image ကဘယ်ရရမလဲဆိုတော့ဒီမှာ image file ရှိတယ်နော်အဲ့တော့ပထမက sorry image file ရှိတယ်အဲ့ဒီ image file ကိုကျွန်တော် image array တစ်ခုတိစောက်ဝင်တယ် private ar sorry i am a private int integer data img id x equal to ဆိုပြီးတော့ array တိစောက်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က r.dir.w drawable dot ဆိုပထမ html ဆိုကျွန်တော် html ယူခါလိုက်အာဘယ်ကြောင့်ဒါကို copy ကူးရှာမယ်ဘယ်နှကြိမ်လဲဆိုတော့ကျွန်တော်မှာ array မှာတန်ဖိုး15ခုလမ်းမသိရှိ1 2 3 4 5 6 7 8 9 10 11 12 13 14 15 good အဲ့တော့15ဆိုတော့15ခုဆိုကူးရှာမယ်1 2 3 4 5 good ပြီး enter ခေါင်းမယ်6 7 common ပါတော့6 7ဘုံမှာဘာလို့ပျောက်သွားလဲဆိုတော့6 7 8 9 10 11 12 13 14 15 good အဲ့တော့ပထမ HTML ဒုတိယကျတော့ကျွန်တော်ဒီမှာဒီ array type ပေးပြီးတော့ CSS ကျော်အဲ့တော့ကျွန်တော်ဒီမှာဒုတိယကျတော့ CSS ပေါ့CSS တတိယကျတော့ကျွန်တော် HTML 5 တုတ်တာ CSS 3အဲ့တော့ HTML 5ပေါ့ပြီးရင် CSS 3ပေါ့HTML CSS 3ပြီးရင် GQuery ထည့်တယ်ပြီးရင်ကျွန်တော်ကကြည့်ကွာရလာမယ်ကြည့်ကွာရလို့လည်းခေါ်လို့ရပါတယ်ပြီးရင် jQuery jQuery ရကြတော့ကျွန်တော်ဒီမှာ sorry ကျွန်တော်မဟုတ်ဟိုမှာ jQuery good ပြီးရင်ကျွန်တော်လာပြီးတော့ jQuery ပြီးရင် JavaScript တင်တယ် jQuery JavaScript is just JS အဲ့တော့ JavaScript ဆိုတော့ JS ပဲချက်ကြီးချလိုက်တူလူလူနှမ်းပြီးမှယူမယ် JavaScript ပြီးရင် JavaScript ပြီးရင် is just AGS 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 come on AGS ပြီးတော့ကျွန်တော် JSON JS1 JSON JSON ပြီးတော့ PHP MySQL PHP ပြီးရင် MySQL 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 ပြီးသွားရင် JSON PHP MySQL C C++ ရဲ့ Python ရဲ့ Java ရဲ့ Objective C ရဲ့အဲ့တော့ C ရဲ့ good C++ ရဲ့Python ရဲ့ဒီနဲ့ Python ရဲ့လားဒီ PHP မဟုတ်ဘူး PHP က Python မရှိဘူး Online က Python မရှိဘူး Python ပုံကျွန်တော်မယူထားဘူးတဲ့ Java ရဲ့ Objective C ရဲ့ PHP ရဲ့ Assembly ကျွန်တော်ထားလိုက်မယ် Python အစားASSCN PHY Assembly good အဲ့တော့ Assembly ထားလိုက်ရင်ဒီမှာကျတော့ကျွန်တော်ကဘာပုံဖြစ်သွားမလဲဆိုတော့ Assembly ASSCN PHY Assembly ပြီးရင် Assembly ပြီးတော့မှကျွန်တော်က Java နဲ့ Objective C အဲ့တော့ java ok java java ပြီးရင် objective c obj ctl we objective c good စေးလိုက်မယ်ကျွန်တော်နောက်ဆုံးတစ်ခုက server comma မပါဘူးအားလုံး okay ရဲ့ r.id တော့ဒီမှာ semicolon ခံမယ်ကဲအဲ့တော့ကျွန်တော် image ကြီးအားလုံး find what the heck it takes r.id တော့ html css html5 css3 jquery r.drawable javascript ဒါပါဖြစ်တာလေချက်ထောက်ပြန်အောင်အော် okay integer data type ကိုပြောင်းလဲ private int ပါပဲကျွန်တော်ပြောင်းထားတာလေဟော oh sorry int array ဖြစ်ရမှာလေ array there we go အဲ့ဒါကြောင့်ဟာပုံ15ပုံကိုလည်းဘယ်လိုဘာလဲယူနေမယ်လဲဒီမှာ image view မှာ image view လို့တဘောပေါက်မယ်လို့ထင်တယ်အဲ့တော့ကျွန်တော် img v. set resource image image resource
image resource clear အဲ့ဒါဘယ်ရယူမှာလဲ img id ကနေယူပါမယ်ပြီးရင်ကျွန်တော်ဘာလို့ပြောရမလဲ position အတိုင်းယူလိုက်ပေါ့ position က1ဆိုရင်ပထမတစ်ချိန်ဆိုရင် position 1ဖြစ်တယ်html ကိုပေးလိုက်အဲ့လိုပဲစာထားရလဲ position 1ဖြစ်တယ် html ရနိုင်တယ်မှာကျတော့ဒုတိယအချိန်ဆို css ပေါ့တပ်ပုံမှာလဲဒုတိယအချိန်က css ရနိုင်တယ်အဲ့တော့ပြန်ပေးလိုက်တဲ့တန်ဖိုးကိုကျွန်တော်ဒီမှာဘယ်ကနေဖမ်းလိုက်ပြီလဲ adapter ကနေရလာအဲ့ဒီ adapter အောင်မှာကျွန်တော်တို့ရဲ့ isdv.setadapter ဆိုပြီးတော့ကျွန်တော်တို့ရဲ့ adapter ကို setting ချပေးလိုက် adapter ကချက်ပြုတ်ပြီးလို့ရလာတဲ့အထုပ်ခမင်းပေါ့ဗျာအဲ့ဒီမျိုးကြောင့်ကျွန်တော်က list view မှာလာထည့်ပြလိုက်တယ်။အဲ့တော့ list view မှာပထမတစ်ချိန်ကျရင် html html စာလိုက်ဒုတိယချိန် css ပုံရင် css စာလိုက်စာပြပြလိုက်မယ်။ပြီးတော့ကျွန်တော် bn run တစ်ချက်လုပ်လိုက်မယ်။အာ coupon နဲ့ run ရမှာတဲ့။ coupon နဲ့ run လိုက်တော့မယ် emulator မှာဖွင့်နေတော့လို့ screenshot ရလိုက်ပြီ။ there we go ကျွန်တော်ပြောနေထားတဲ့အတိုင်းပဲ။အာ html css တွေရလာပြီ။ဒါမှမဟုတ်လုံးစွာစိုးရတဲ့အာ yes explorer ရဲ့အဲ့ဒါပါဖြစ်တယ်ဟာ rotate လုပ်လိုက်မယ် mouse ဒီမှာမြင်ရလိမ့်မယ်ဟာမလန်းနေပါဘူးကျွန်တော်ဒီမှာ down လို့တစ်ချက်လိပ်ပြီးတော့ဒီကောင်ပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော် emulator ကို run ပြီးပြတယ်အဲ့တော့ emulator run လိုက်မယ် run တော့ကျွန်တော်တခုပြောပြမယ်ကျွန်တော်ရဲ့ list ကအလိုလျောက် list view ရဲ့စာသားတွေဟာဟိုးသဖြစ်သွားပါတယ်ဟိုလည်းအယောင်မိန်သွားလीdisk view ရဲ့အယောင်အာအဲ့ဒါကိုကျွန်တော်ကအယောင်မိန်တဲ့ color ဖြစ်သွားတာအဲ့ color မဖြစ်အောင်ကျွန်တော်ကအဲ့ main ကိုပြန်လာပြီးတော့ list view ရဲ့Android sorry ဘယ်မှာထားအောင်hey custom links ရဲ့ text view မှာ color ကို tsd text 0 လို့ color ကိုကျွန်တော်က000လို့ပေးထားတယ်စေးလိုက်မယ်ပြီးတော့ emulator run အစီပြေလာကြည့်မယ်အဲ့တော့ချင်းချင်းလေးပါမယ်ဆိုလို့ဘာမှမပူနဲ့ဒီမှာကျွန်တော်တို့ adapter ထည့်မယ်ဆိုရင် custom list ကိုကျွန်တော်က lan ခေါ်တဲ့ခါမှာ new custom list ကို lan ခေါ်တော့ application contacts ရဲ့ပြီးတော့ array ရဲ့ lan ပေးရတယ်အဲ့ဒီရလာတဲ့ array ကိုယူတယ်ယူပြီးတော့လုံးလုံးမဲ့အချိန်ယူတော့တွက်ပေးတယ်ဘယ်နှချိန်လဲဆိုတော့ array.lan ဆိုပြီးတော့ကောင်းအချိန်ယူတက်က array ရဲ့အရွယ်အစားအတိုင်းဆိုတော့ယူရဲ့အရွယ်က array ရဲ့15ခုဆိုတော့15ချိန်လုံးလုံးနေမယ်တစ်ချိန်လုံးလုံးတိုင်းမှာကျွန်တော်ဘာလုပ်မလဲတစ်ချိန် position ပြောင်းနေလိမ့်မယ်ပထမတစ်ချိန်0ဒုတိယချိန်1 15နံပါတ်15မြောက်ဆိုရင်14ပေါ့15ဖြစ်နေမယ်โอเคကဲ15ph down ထည့် okay position ဖြစ်နေမယ်အဲ့ဒီ position ကကျွန်တော်က image view ရဲ့ position 0ဖြစ်မယ်ပထမချင်းဒုတိယချင်း image view position 1စသဖြင့် position 2 3အဲ့ဒါပေါ်မူတည်ပြီးကျွန်တော်က header ပါဒါပုံနေလိုက်ကြောင်းပြီးတယ် index 1ဆိုရင် position 0ဆိုရင် html 1ဆိုရင် css 2ဆိုရင် html 5 3ဆိုရင် css 3စသဖြင့်ပြောင်းလာနေမယ် text view ကလည်းအတိုင်းပဲ position ပေါ်မူတည်ပြီးတော့ပထမချင်းဆို html ဒုတိယချင်းဆိုရင် css တတိယချင်းဆို html 5 css 3 jquery စသဖြင့်သွားနေတယ်အဲ့ဘယ်မှာတိဆောင်းနေရလဲဆိုတော့ကျွန်တော်တို့ကဟဲ့ဒီ inflator ဆိုရဲဒီ view မှာလာပြီးတတိဆောင်းနေတာပြီးရင်အဲ့ဒီ view တစ်ခုလုံးကိုကျွန်တော်ဘယ်လိုလမ်းပို့မလဲအဲ့ဒီ main ထဲကိုသွားပြီးတော့ flop ball ဆိုပြီးဝင်ချခိုင်းတော့မယ် inflate လုပ်ခိုင်းတယ်ကဲအဲ့တော့ဒီမှာလာကြည့်ကြည့်မယ်ဆိုကျွန်တော်က application run လိုက်လို့ရပြီဆိုတော့တွေ့ရမယ်အဲ့တော့ဒီမှာ make sure application run ပြမယ် cn run yes တစ်ချက်နေပြီး run လိုက်ဒါဆိုရင်ခဏဆောင်းမယ် adb device မှာ run မယ်လို့ပြောမယ် avd device မှာ run မယ်ခဏဆောင်းokay there we go html css java jquery mysql sarp objective c t အားလုံးကိုလာလာပါပါရနိုင်လိမ့်မယ်ပုံကြီးချင်းကြီးပေါ့ဗျာသိချင်းသိမှာ line ရောကျွန်တော်ထည့်ပြီးထားတယ်နောက်ထပ် line တွေထည့်ခြင်းလည်းလွယ်လွယ်လေးပါပဲကျွန်တော်နောက်ကြရင် line တွေထည့်ထည့်မယ်နောက်တင်ကန်းသားပါအဲ့တော့ဒါကို click နဲ့အလုပ်ဖြစ်ခြင်းလည်းဆောင်းအတိုင်းပဲဘာမှမကပ်ဘူး list view list view dots on either click links and a new ကျွန်တော်အောက်ကမှတ်တပ်ဝင်လမ်းပေါ်မယ် wifi လမ်းပေါ်လိုက်ပြီးကျွန်တော်စေးချလိုက်စေးပြီးကျွန်တော် set on item click မဟုတ်ဘူး set on item click link ဆက်ကျစေးပြီးတော့ကျွန်တော်ပြန် run ပြမယ်ဒါအောင်နေရင်လည်းကျွန်တော်ဓာတ်ပုံမှာပေါ်ပြလို့ရသေးတယ်နောက်တန်းကြရင်ကျွန်တော်ဓာတ်ပုံမှာပေါ်ပြရင်ဒီလိုပြရမယ်လောလောဆယ်တော့ကျွန်တော်က events မြောက်တယ်နော်တင်ခါတာတစ်ခုကျမှ events အဲ့ပဲကျတော့နည်းနည်းလေးပူရှုပ်တယ်ပူရှုပ်တယ်ဆိုရင်မဲ့ဆိုလို့အချိန်ချင်းလောက်ရတာကျွန်တော်လည်းချင်းချင်းတော့တဘောပေါက်တာမဟုတ်ဘူးကျွန်တော်လည်း၄၅၀ချိန်လောက်ပြီးမှအဲ့တော့အတွေ့အကြုံလဲကျွန်တော် Android နဲ့ပတ်သက်နည်းနည်းတော့များပါတယ်။အဲ့တော့ဒါမခက်ဘူးဒီကောင်ဒါလွယ်တယ်။ Android မှာခက်တာတော့မရှိဘူးဗျအားလုံးလွယ်တဲ့ဟာတွေရှိပဲဒါပေမဲ့နောက်ပိုင်းကျရင်တော့လိုရတာတွေပုံပုံများလာတဲ့အတွက်ကြောင့်တစ်ချက်နဲ့ HTML လို့ပြမယ်။ HTML5 နဲ့ HTML5 လို့ပြမယ်။ AJS ကိုနဲ့ AJS လို့ပြမယ်။
ကျောဒါပဲကျေးဇူးများတယ်မှာ wifi cooler ပါကိုရူ mania.com ပါချင်းချင်းလေးလားတစ်ခေါက်နှစ်ခေါက်နဲ့စိတ်မရှုံနဲ့